ตัวตุ๊ดตุ๊ดตุ๊ดชมิตรลาลาสัตว์ตัวเนี่ยตายอ่ะคงจะคอยอ่ะสัตว์ตัวเนี่ยรบกวนอะไรตัวงั้นยีระบาดรู้สึกได้ที่อ่ะโอ้โหเนี่ยงั้นยีระบาดเก่าอ่ะไม่มีชีวิตนับไปมาเลยกูจะดูที่อะไรไอ้ลูกเบ้အမေအနောက်မှာမျိုးကိုမရှိဘူးလားဆိုတော့ဟိုဘောเนาะအဲတင်္ခါရသဘောတရားကိုလည်းကိုကြိုတွေးထားတယ်လေ။ညဒူနူပလန်ဘလို့လောက်ထားလဲဆိုတော့အမေကတော့ရန်ကုန်မှာတော့သူကနေမှာတော့မဟုတ်ဘူး။အဲ့ပလန်တော့ချမရဘူး။အမေရန်ကုန်မှာကျွန်တော်ကတော့ရွာပြန်ပြီးရွာနေမှာရွာမှာနေမှာပဲ။အဲအမေကတော့ရန်ကုန်မှာလိုက်နေမှာမဟုတ်ဘူး။အဲ့တော့အဲ့ဒီနေချင်တာတော့ကိုမောင်မောင်ကိုမိသားစုနဲ့တတ်တိုက်ဝန်းနဲ့တိန်နေနေချင်တာပေါ့။အဲ့မကျွန်တော်ရှေ့အင်တာဗျူးတွေမှာကျွန်တော်ပြောခဲ့တယ်လို့ပဲလေအချိန်နဲ့အကောလုံးကတယောက်တစ်လမ်းစီခွဲသွားမဲ့အချိန်မှာဟိုပေါ့နော်တန်တရာကတုံးကနေတိုင်းကနေမခွဲခင်ကိုကအရင်ဦးဆုံးအတိတ်တည်းဟိုဦးပြီးတော့မှဟိုဘယ်လိုပြောမလို့တချိန်မဟုတ်လေရှင်ကိုရှင်ခွဲမခွဲရင်တိတ်ခွဲခွဲဆိုတဲ့အဲ့နှစ်ခုနဲ့တော့တချိန်ချင်းခွဲရမှာပဲလေအဲ့ဒီအဓိပ္ပာယ်ကိုကိုကတိထားတဲ့ကြောင့်မလို့အဲ့လိုအများကြီးတစုတစည်းရဲ့နေမှာဆိုတဲ့စိတ်ကြီးကိုတိတ်ညွန့်လင့်ပြီးတော့တွတ်ထားနေတော့တူတယောက်ထဲတရားအထုံးကြီးကြည်ကြံနိုင်မဲ့စိတ်မျိုးပဲတွေးနိုင်အောင်ကြိုးစားတယ်ပေါ့ဒါမဲ့ကျွန်တော်အသက်ရွယ်နေတော့မဖြစ်နိုင်သေးပါဘူးမဖြစ်နိုင်သေးဆိုအသက်ရွယ်ကြောင့်မဟုတ်ဘူးအတိညာဆိုတာတော့အသက်ရွယ်ကြီးတာငယ်တာတော့မဆိုင်ပါဘူးဒါမဲ့ဟိုလောလောဆယ်ကျွန်တော်အလုပ်တွေလုပ်နေတာနဲ့ကျွန်တော်အနေထားနဲ့ကြတော့ဟိုတိပဲတိနေတယ်မကြည်ကြံနိုင်ဘူးပေါ့73နှစ်ตาရရကိုနဲ့ခေါ်ရတို့ကြောင့်တူအပ်ပညာဝါဒနာပါတာပဲ။ကျောင်းပညာဝါဒနာမပါဘူး။တူအပ်ပြောတယ်လေပညာနှစ်ခုညာသိခုပဲရမယ်။ကိုကပညာရရမှဒီပညာတွေလိုက်။ဒါပေမဲ့တူကဒီပညာကိုလိုက်တယ်။ပညာကနှစ်ခုညာမေတစ်ခုပဲရမယ်။ဆက်တော့ရုပ်ခွေရတော့တော့ငါကြီးတော့ဘာတူစစ်တာကြည့်ဟာ။ဟုတ်မြေ။ငါကြီးတော့ဘကောအမေမရှိတဲ့နောက်ပိုင်းမှာလည်းကိုကြိုတွေးထားတယ်အဲ့အဲ့လိုပဲအမေရဲ့အနောက်မှာမျိုးကိုမရှိဘူးလားဆိုတဲ့ဟိုပေါ့နော်အဲ့သင်္ခါရသဘောတရားကိုလည်းကိုကြိုတွေးထားတယ်လीနော်ဘာလို့ဆိုတော့တည့်ရသည်ဆိုတာလည်းဟိုကျွန်တို့မှဲ့တဲ့ဥစ္စာကျွေမယ်လို့ထင်တော့လဲဒါမဲ့အခုမှကင်းလာတယ်ပေါ့တည့်ရကင်းလေးလည်းကျွေသွားတာပဲလीအဲ့တော့ဒီတည့်ရကင်းလေးကျွေမယ်ထင်နေတော့ညာလည်းတော့အရန်ဝင်းမယ်နဲ့တည့်ရသည်ကလည်းကျွေကြွားတယ်အဲ့တော့သဘောဟိုတည့်ခြင်းတရားတော့ဒါအရာအလုံးကပြောလို့မရဘူးလीအဲ့တော့တွေးထားတယ်ဟိုဘယ်လိုပဲဖြစ်ဖြစ်ဟိုတခုခုကိုယ့်ရဲ့သွေးသားပေါ့ကိုယ်တကယ်ချင်းရွှေမျိုးသားချင်းတခုဖြစ်အောင်ကိုတည်းကပုထုဇဉ်လူသားဆိုတော့ဝမ်းနဲ့ပူဆွေးငူကြွေးမှာပဲလေကိုယ့်အမေအရင်ဆိုရင်တော့လေဘယ်ဘယ်ပြောကောင်းမလဲဟုတ်တယ်မလားဒါပေမဲ့အဲ့ဒါကိုတနေ့ရင်ဆိုင်ရမှာပဲဆိုတော့အတီနဲ့ထည့်ပြီးတော့အဲ့ဒီဟုတ်စာကိုပဲဟိုခံနိုင်ရှိအောင်စူးစမ်းမှာပေါ့